စကိုင်းတိုင်းကစားခရိုင်ကိုလင်းမြို့ပေါ်မှာဒီမနက်ပိုင်း၄နာရီကစလို့တမနက်လုံးတိုက်ပွဲဖြစ်ပွားနေတယ်လို့လက်ရှိအချိန်ထိလည်းပြကတ်မှုတွေရှိနေသေးဖြစ်ပြီးမြို့ကန်အများပြားလည်းပိတ်မိနေတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါရယ်အခုလောလောဆယ်ပြကတ်တန်ကကျဲသွားပါရယ်တချို့အိမ်တွေပေါ်မှာလက်နေကြီးကျပါရယ်ပြည်သူတွေကတော့မြို့ထဲမှာပိတ်မိနေပါရယ်အပြင်ထွက်ရဖို့မလွယ်ပါလို့ကိုလင်းမြို့
ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြနေတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြနေတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြနေတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြနေတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြနေတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ
ဒီကံဒီကောရန်လေးချင်းရှိတယ်။ဒီချာတော့မသိဘူး။ဘုံလိုက်ပြန်မရတော့ရင်းဆက်ပြီးဘာမှမသိရတော့ပါဘူးလို့ဒေသခံအူကလည်းပြောပါရတယ်။တော်လိုက်တက်တွေကကောလင်းမြို့မှာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်တယ်လို့သတင်းတွေထွက်ပြီးမဲ့အသိအကျမရှိရသေးပဲ။ကောလင်းမြို့ပေါ်မှာစီးအုပ်စုတွေရှိနေစေဖြစ်တယ်လို့ဆိုပါရတယ်။ရဲစခန်ကိုတော့သိမ်းနိုင်တယ်လို့ကြားပါရတယ်။ဒါပေမဲ့အိမ်ပြင်မထွက်
ော့မသိရသေးဘူးလို့ဆိုပါရယ်ပြီးကြတဲ့2022 April 3ကကိုလင်းမြို့နဲ့ထိစပ်နေတဲ့ပင်လယ်ဘူးမြို့ကိုဒေါ်လိုင်းတက်တွေက4ရက်နဲ့6ညကြာစီးနင်းတိုက်ခိုက်ရာစီးစုအထိနာအသေးများပေမဲ့မြို့ကိုမသိမ်းနိုင်တဲ့အတွက်စီးစုရဲ့အညှိုးထားဖြစ်စီခြင်းခံခဲ့ရပါသေးတယ်စီးစုကမြေပြင်တိုက်ပွဲတွေမှာအထိနာအသေးများတိုင်းလေချောင်းအုံပြုကခုခံတိုက်ခိုက်နေပြီးအရတားပြည်သူတွေနေထိုင်ရာမြို့ရွာရပ်ကွက်နဲ့တရဏိကအဆောင်တွေပါမရှိအောင်လေရင်တဲ့ဘုံကျဲတာတွေကျွလင်နေတာဖြစ်ပါတယ်။ကိုလမြွတ်ဒိန်တိုက်ဝဲဖြစ်စဉ်နဲ့ပတ်သက်ပြီးအမတ်ပြည်အနေနဲ့အသေးစိတ်အခြေအနေကိုဆက်လက်မေးမြန်းနေဆဲဖြစ်ပါတယ်။မတန်ရှင်းတဲ့ယူကိုတောက်တုံးမိရင်စိတ်တင်တာဝမ်းပြက်ဝမ်းလျှော့တာနဲ့ယောဂဗျာတွေဖြစ်စေနိုင်ပါတယ်။ဒါကြောင့်စိဖေးချောင်ထွက်ပြေးနေရခြင်းနဲ့ဘယ်လိုအခြေအနေမျိုးမှမဆိုမြေအောက်ရေစိမ့်ဆန်းရေစနစ်ကျတန့်စင်ထားတဲ့ယူကိုသာတောက်တုံးတင်ပါတယ်။တန့်စင်တဲ့ရေမရှိပါကရေကိုစူပွက်အောင်ကြိုချက်ပြီးဒါမှမဟုတ်ရေတန့်စင်ဆေးပြားနဲ့တန့်စင်ပြီးမှသာတောက်သုံးပါ